ဒီနေ့ပို့ချမယ်သင်ခန်းစာကတော့ module number board 4102 pharmacognosy ဘာသာရပ်ဖြစ်တယ်မြန်မာလိုကတော့ဆေးရိုင်းဗေဒလို့ခေါ်တာပေါ့အဲ့ဒီဆေးရိုင်းဗေဒရဲ့အခန်း10ကာဘိုဟိုက်ဒရိတ်အကြောင်းကိုဒီနေ့ပို့ချမှာဖြစ်တယ်ကာဘိုဟိုက်ဒရိတ်အကြောင်းကိုပို့ချမယ်ဆိုရင်သူ့ရဲ့ဇစ်မြစ်ကိုမသိလို့မရဘူးကာဘိုဟိုက်ဒရိတ်ဆိုတာ primary metabolite လို့ခေါ်တဲ့ဇီဝဖြစ်စဉ်ရဲ့ကနာဦးစတင်ဖြစ်ပေါ်တဲ့ photosynthesis ဖြစ်စဉ်ကနေစတင်ဖွဲ့စည်းတာဖြစ်တယ် Primary metabolites are biological compounds necessary for the growth, development and reproduction of living organisms. They include carbohydrates, protein, lipids and nucleic acid. The carbohydrates are a group of naturally occurring carbonyl compounds, aldehyde or ketones, that also contain several hydroxyl groups. Primary metabolite များဟာဇီဝဓာတ်ပေါင်းများဖြစ်ပြီးသက်ရှိများအားလုံးရဲ့ကြီးထွားခြင်းဖွံ့ဖြိုးခြင်းနဲ့မျိုးပွားခြင်းလုပ်ငန်းစဉ်တွေမှာမရှိမဖြစ်လိုအပ်တဲ့အရာတွေပဲဖြစ်တယ် Primary metabolite ထဲမှာ carbohydrate, protein, lipid နဲ့မျိုးဗီဇတွေတည်ဆောင်နိုင်တဲ့ nucleic acid တွေပါရှိကြတယ် Carbohydrate ဆိုတာတဘာဝမှာဖြစ်ပေါ်တဲ့ကာဗွန်နိုက်အုပ်စုပါဝင်သောဓာတ်ပေါင်းများဖြစ်တယ်ကာဗွန်နိုက်ဆိုတာကတော့ aldehyde သို့မဟုတ်ကီတုန်းပါဝင်တာဖြစ်ပြီး hydroxyl လို့ခေါ်တဲ့ OH အုပ်စုအများအပြားပဲပါဝင်တယ်ကာဘိုဟိုက်ဒရိတ်တွေမှာရေဘူးရအားဖြင့် monosaccharide, disaccharide နဲ့ polysaccharide တို့အကျုံးဝင်ကြတယ် Monosaccharide Various monosaccharides arise from the photosynthetic cycle. Reaction of monosaccharide 1. Mutarotation 2. Glycoside formation 3. Reduction and oxidation 4. Epimerization 5. Esterification Monosaccharide အကြောင်းကိုဆက်ပြီးလေ့လာမယ်ဆိုရင် monosaccharide အမျိုးမျိုးတို့ဟာအလင်းမီပြူအစာစုခြင်းလုပ်ငန်းစဉ်ကနေရရှိလာတာဖြစ်တယ် monosaccharide တွေဟာတဘာဝမှာပဲပြောင်းလဲခြင်းတွေဖြစ်ပေါ်နေတာတွေ့ရပြီးအဲ့ဒီပြောင်းလဲခြင်းတွေကတော့ mutarotation, glycoside formation, reduction and oxidation, epimerization and esterification ဆိုပြီး၅မျိုးရှိတယ် Mutarotation ဆိုတာကတော့အလင်းလက်ဂုဏ်သတ္တိပြခြင်းပဲဖြစ်တယ် Glycoside formation ကတော့ alpha D glucose ရဲ့ကာဗွန်နံပါတ်1မှာ OH ရဲ့ဟိုက်ဒရိုဂျင်တစ်လုံးပယ်ပြီး CH3 အုပ်စုဝင်ရောက်လာခြင်းကိုခေါ်တယ် Reduction and oxidation ဆိုတာကတော့အောက်ဆီဂျင်ထပ်ပေါင်းခြင်းဟိုက်ဒရိုဂျင်ပယ်ထုတ်ခြင်းဖြစ်တယ် Epimerization ဆိုတာကတော့ကာဗွန်နံပါတ်တစ်ခုထဲမှာရှိတဲ့လက်တံနှစ်ဖက်မှာရှိတဲ့ OH နဲ့ H အုပ်စုတွေရဲ့အလှည့်အပြောင်းကိုခေါ်တာဖြစ်တယ် ဥပမာ glucose နဲ့ galactose တို့ဟာ epimer များဖြစ်ကြတယ် Esterification ဆိုတာကတော့ဓာတ်ပြောင်းလဲမှုဖြစ်စဉ်မှာ ester ရရှိလာတာပဲဖြစ်တယ် ester ဆိုတာဟာနှစ်သက်ဖွယ်ရာအနှံတစ်မျိုးထွက်တဲ့ဓာတ်ပေါင်းဖြစ်တယ် Disaccharide When the anomeric hydroxyl group of one monosaccharide is bound glycosidically with one of the OH group of another, a disaccharide is formed. အခုဆက်လက်ပြီး disaccharide အကြောင်းကိုလေ့လာမယ် Monosaccharide ရဲ့ OH အုပ်စုတစ်ခုဟာအခြားသော monosaccharide တစ်ခုရဲ့ OH နဲ့တွဲပြီးရေမော်လီကျူ H2O တစ်ခုပယ်ထုတ်လိုက်တာဟာ glycosidic bond ဖြစ်ပေါ်စေခြင်းဖြင့် disaccharide တစ်ခုဖွဲ့စည်းဖြစ်ပေါ်လာတယ် ပုံမှာပြထားတာကတော့ glucose molecule နဲ့
fructose molecule ဟာ glycosidic bond နဲ့တွဲဆက်ပြီး sucrose လို့ခေါ်တဲ့ disaccharide ဖြစ်ပေါ်လာတဲ့ပုံပဲဖြစ်တယ်။ဆီယာမတို့နေ့စဉ်တွေ့နေရတဲ့ disaccharide တွေကတော့ ဘီယာမှာဆိုရင် maltose နွားနိုထဲမှာတော့ lactose ကျန်တဲ့မုံလာဥတွေထဲမှာဆိုရင်တော့ sucrose တွေပဲဖြစ်တယ်။ Polysaccharide. Among the polysaccharide, 2 glucose polymers of plant origins are of special importance: beta-1,4-link polymer, cellulose, and starch. Cellulose, a linear homoglycan of beta-1,4-link glucose residue, is the most abundant organic substance in nature. ဆက်လက်ပြီး polysaccharide အကြောင်းကိုကြည့်ကြမယ်။ polysaccharide မှာဆိုရင်အပင်မှာရရှိတဲ့ glucose စက်တန်းရှည်ကြီးဟာအလွန်အရေးကြီးတယ်။၎င်းတို့ဟာ 1,4-glycosidic bond နဲ့ချိတ်ဆက်ထားတဲ့ glucose တွေဖြစ်ပြီး cellulose နဲ့ starch တွေဟာ polysaccharide တွေဖြစ်တယ်။ cellulose ဆိုတာက beta-1,4-glycoside bond နဲ့ဆက်ထားတဲ့ glucose စက်တန်းရှည်ကြီးပဲဖြစ်တယ်။သူတို့ဟာတဘာဝမှာအပေါ်အများဆုံးတွေ့ရတဲ့ organic ပစ္စည်းပဲဖြစ်တယ်။ cellulose အမြင်တစ်ခုဖြစ်အောင်ဘယ်လိုတိဆောက်ထားတယ်ဆိုတာပုံမှာဖော်ပြထားတယ်။ပုံတစ်ကတော့ beta-1,4-glycoside bond နဲ့ဆက်ထားတဲ့ glucose molecule တွေဖြစ်ပြီးပုံနှစ်ကရလာတဲ့ glucose စက်တန်းရှည်ကြီးကို elementary fiber ကဖုံးအုပ်ထားတာဖြစ်တယ်။ elementary fiber ကဖုံးအုပ်လို့ရလာတဲ့အမြင်စုတွေကို microfiber လို့ခေါ်တယ်။ပုံသုံးမှာကတော့ microfiber တွေဘယ်လိုအတူတကွတွဲချိတ်နေတယ်ဆိုတာဖော်ပြထားတယ်။ပုံမှာ microfiber လေးတွေကို hemicellulose တွေကအပေါ်ကနေကာရံထားပြီး pectin အလွှာနဲ့ထပ်မံဖုံးအုပ်ထားတယ်။ဒီလိုနဲ့ microfiber လေးတွေအချင်းချင်းခိုင်မြဲစွာတွဲချိတ်ထားကြပြီးအပင်ဆဲနံရံ cell wall အဖြစ်တည်ဆောက်ထားတာဖြစ်တယ်။ Almost half of the total biomass consists of cellulose. ဇီဝတုရဲ့တဝက်နီးပါးဟာ cellulose တွေပဲဖြစ်တယ်။ဇီဝတု biomass လို့ဆိုရမှာသစ်တောထွက်ပစ္စည်းနဲ့စွန့်ပစ်ပစ္စည်းများလယ်ယာထွက်ပစ္စည်းနဲ့စွန့်ပစ်ပစ္စည်းများမိလ္လာအညစ်အကြေးများမြို့ပြစွန့်ပစ်မှိုက်များတရိတ်ဆန်ထွက်ကုန်နဲ့စွန့်ပစ်ပစ္စည်းများစက်ရုံထွက်ကုန်နဲ့စွန့်ပစ်ပစ္စည်းတွေအားလုံးပါဝင်ကြတယ် Starch, a reserve polysaccharide widely distributed in plants, is the most important carbohydrate in the human diet. In plants, starch is present in the chloroplast in leaves as well as in fruits, seeds, and tubers. Starch ကတော့သို့လောင်သိမ်းဆည်းထားတဲ့ polysaccharide ဖြစ်တယ်။အပင်တွေမှာကျယ်ကျယ်ပြန့်ပြန့်တွေ့ရတာပေါ့။ဒါအပြင် starch ဟာလူသားတို့ရဲ့အစာအာဟာရအတွက်အရေးကြီးဆုံးသော carbohydrate အမျိုးအစားပဲဖြစ်တယ်။အပင်မှာဆိုရင်အရွက်တွေမှာပါရှိတဲ့အစိမ်းရောင်ကျယ် chloroplast ထဲမှာစုဆောင်းထားတာတွေ့ရသလိုအသီးများအစေ့များနဲ့မြေအောက်ပိုင်းကျူပါတွေမှာလည်းတွေ့ရတယ်။ starch မှာ amylose 20% နဲ့ amylopectin 80% ပါဝင်လေ့ရှိတယ်။ amylose နဲ့ amylopectin တို့ရဲ့ဓာတုဖွဲ့စည်းပုံကိုပုံမှာဖော်ပြထားတယ်။ Test for carbohydrate filling test. Add 2 ml of the mixture of filling 1 and 2 solution to an empty test tube. Add 3 drops of the compound and place the test tube in the water bath at 60 degrees Celsius. If brick red precipitate occur, the sample has reducing sugar, but it's known to be not specific for aldehyde. Morlage test. 2 ml of a sample solution is placed in a test tube. 2 drops of the Morlage reagent
a solution of naphthol in 95% ethanol is added. The solution is then poured slowly into a tube containing 2 ml of concentrated sulfuric acid so that 2 layers form. The formation of a bubble product at the interface of the 2 layers. Carbohydrate ရှိမရှိကိုဓာတ်ခွဲခန်းမှာစမ်းသပ်လို့ရတယ် Filling test မှာတော့ filling ပျော်ရည်1နဲ့2ကိုဇာတူရောပြီးအဆိုပါပျော်ရည် 2ml ကို test tube ထဲထည့်မယ် အဲ့ဒီနောက်စမ်းသပ်လို့ရတဲ့ပျော်ရည်30ကိုအဆိုပါ test tube ထဲထည့်ပါ အဲ့ဒီနောက်မှာ60 degree အထိအပူပေးထားတဲ့ရေပူမှာစိမ်လိုက်တဲ့အခါတကယ်လို့ဓာတ်လျှော်တကြားပါဝင်ခဲ့ရင်အုံနီခဲရောင်အနေများကျလာတာတွေ့ရမယ်ပုံမှာအပူမပေးခင်နဲ့အပူပေးပြီးပုံကိုပြသထားတယ် Movish test မှာတော့တိလိုတဲ့ပျော်ရည် 2ml ကိုစမ်းသပ်ဖန်ပြွန် test tube မှာထည့်ပါအဲ့ဒီနောက် Movish reagent 20လောက်ထည့်ပါပြီးတဲ့အခါ sulfuric acid ပြင် 2ml ကိုဖန်ပြွန်ကိုစောင်းပြီးဖြည်းဖြည်းချင်းလောင်းထည့်လိုက်ပါတကယ်လို့ carbohydrate ပါတယ်ဆိုရင်အရေးနှစ်လွှာကြားမှာခရမ်းရောင်အလွှာတစ်ခုဖြစ်တည်လာတာကိုတွေ့ရမှာဖြစ်တယ်ပုံမှာလည်းဖော်ပြထားတယ် Microscopic characters of starch Starch can be identified by microscopic examination by using Smith starch reagent equal amount of water, glycerin and 50% acetic acid. Starch တွေကို microscope အောက်မှာလည်းစစ်ဆေးလို့ရတယ်။အဲ့လိုစစ်ဆေးဖို့ရာရေ glycerin နဲ့ 50% acetic acid တို့ကိုဇာတူရောပြီးပြင်ဆင်က Smith starch reagent ကိုသုံးရတယ်။ပုံမှာပြထားတာကတော့အာလူးမှာတွေ့ရတဲ့ starch green ဂျုံမှာတွေ့ရတဲ့ starch green နဲ့ပြောင်းမှာတွေ့ရတဲ့ starch green တို့ပဲဖြစ်တယ်။ပုံမှာမြင်ရတဲ့အတိုင်းသူတို့ဟာတစ်ခုနဲ့တစ်ခုမတူကွဲပြားကြတာကိုကျောင်းသားတို့သိရမှာဖြစ်တယ်။စီးပွားရေးဈေးကွက်မှာအရေးပါတဲ့လျှော်အချို့ကိုဖော်ပြလိုက်တယ်။ဂုံလျှော်ဟာတီလီယေစီမျိုးရင်းဝင်ဖြစ်ပြီး flax ဆိုတဲ့လျှော်မျိုးကတော့ lionase မျိုးရင်းဝင်ဖြစ်တယ်။ hemp ကတော့ cannabinase မျိုးရင်းဝင်ဖြစ်တယ်။သူတို့ရဲ့ပုံတွေကိုလည်းဖော်ပြလိုက်တယ်။ Jute consists of the strand of fluent fiber from the stem bark of Crocodile species. Those fibers composed of lignocellulose. Flax is prepared from the pericyclic fiber of the stem of Lignan species. Good quality flax fiber is non-lignified except for the middle lamella. Hemp is prepared from the pericyclic fiber of the stem of Cannabis sativa. The fiber is chiefly composed of cellulose, but some lignification has usually taken place. The percentage of cellulose is lower than in flax. Crocodile music တွေဟာဂုံလျှော်ထုတ်လုပ်လို့ရပြီးအခောက်မှာပါတဲ့အစာကြောမြင်တွေကိုလျှော်အဖြစ်ထုတ်လုပ်တာဖြစ်တယ်။ဂုံလျှော်ရဲ့အမြင်အမျိုးအစားဟာ lignocellulose လို့ခေါ်တဲ့အနည်းငယ်တောင့်မာတဲ့ဖွဲ့စည်းပုံမျိုးရှိတယ်။ Lignan species အပင်ရဲ့ပင်စီမှရရှိတဲ့ pericyclic fiber တွေကနေ flax လျှော်ကိုရတယ်။အမျိုးအစားကောင်းတဲ့ flax လျှော်တွေမှာတောင့်မာတဲ့တတ္တိရှိတဲ့ lignin မပါဘူး။ hemp လျှော်ကတော့ pericyclic fiber ပဲဖြစ်ပြီးသိပ္ပံအမည် Cannabis sativa အပင်ရဲ့ပင်စီကနေထုတ်ယူရတာဖြစ်တယ်။ hemp လျှော်မှာအဓိကအားဖြင့် cellulose ပါဝင်ပြီး lignin လည်းပါရှိတယ်။ cellulose ပါဝင်မှုကတော့ flax လျှော်ထက်နိမ့်ပါတယ်။ Son commercial starch ဈေးကွက်မှာစီးပွားပြေးရောင်းဝယ်နေတဲ့ starch ပါဝင်တဲ့သီးနှံများကိုဥပမာအနေနဲ့ပြထားတယ်။ပြောင်းမှုရဲ့သိပ္ပံအမည်ကတော့ Zea May ဖြစ်တယ်။
ဆန်စပါးရဲ့သိပ္ပံအမည်ဟာ Oryza sativa ဂျုံရဲ့သိပ္ပံအမည်ကတော့ Triticum aestivum ဖြစ်တယ်သူတို့အားလုံးဟာမျိုးရင်း Gramineae မှာပါဝင်တယ်ငှက်ပျောရဲ့သိပ္ပံအမည်ကတော့ Musa species ဖြစ်ပြီးမျိုးရင်း Musaceae မှာပါဝင်တယ်ဂျင်းဟာလည်း starch ပါဝင်မှုများပြီးသူ့ရဲ့သိပ္ပံအမည်ကတော့ Zingiber officinal ဖြစ်တယ်မျိုးရင်းကတော့ Zingiberaceae ပေါ့ Chemical composition of starch starch ရဲ့ဓာတုဖွဲ့စည်းပုံကိုပြောရရင် amylose နဲ့ amylopectin ဆိုပြီးခွဲပြောရမှာဖြစ်တယ် amylose ဟာဂိုင်းဖြာမှုမရှိပဲဖြောင့်တန်းသောစက်တန်းရှည်ဖြစ်တာကြောင့်သဘာဝအတိုင်းရစ်ခွေနေတာပုံမှန်ပဲပြထားတယ် amylopectin ကတော့ဂိုင်းဖြာမှုရှိတဲ့စက်တန်းရှည်ကြီးပဲဖြစ်တယ်သူတို့ဟာ alpha 1,4 acetyl နဲ့စက်တန်းရှည်အဖြစ်ရှိနေစဉ်မှာပဲအချို့သော glucose unit တွေရဲ့ကာဗွန်နံပါတ်6မှာ 1,4 acetyl branch တွေဖြစ်ပေါ်လာတာဖြစ်တယ်ကာဘိုဟိုက်ဒရိတ်ဟာလူတို့ရဲ့နေ့စဉ်အာဟာရမှာအဓိကအဖြစ်နဲ့ပါဝင်တယ်ဥပမာပြောရရင်ဆန်ဂျုံပြောင်းအာလူနှံစားသီးနှံအမျိုးမျိုးငှက်ပျောစသဖြင့်နေ့တိုင်းလူသားတို့စားသုံးမှုမှာမကင်းနိုင်တဲ့အာဟာရဖြစ်တယ်အဲ့ဒီကာဘိုဟိုက်ဒရိတ်ကိုအပင်တွေကပဲဖြည့်ဆည်းပေးနေရတာဖြစ်တယ်တပည့်တို့ကိုပေးထားတဲ့ CD တွေကိုပဲပြန်ကြည့်ကြပါ assignment တွေမှာလည်းကိုယ်တိုင်ဖြည့်ပေးပါဖတ်စာအုပ်ကိုလည်း self study လုပ်ပြီးဖတ်ကြပါအဲ့ဒီလိုသာဆိုရင်စာမေးပွဲကိုအခက်အခဲမရှိအောင်အောင်မြင်မြင်ဖြေနိုင်မှာဖြစ်ပါတယ်ဒီလောက်ဆိုရင်ကာဘိုဟိုက်ဒရိတ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသိနာလည်ပြီးဖြစ်လို့ပို့ချတဲ့သင်ခန်းစာကိုဒီမှာပဲရပ်နားလိုက်တယ်